ကျွန်တော်ကိုဒိုင်း$33မြန်မာငွေနဲ့ဆိုရင်တသိန်းကျော်ကိုရေပိုက်အတွင်းမှာပတ်စံထုတ်ယူချေအောင်မြင်ထားတဲ့ Black Fight ဆိုတဲ့ APP လေးထက်ကနေကျွန်တော်အနီရောင်နဲ့ပတ်စံထုတ်ပြပေးသွားမှာဖြစ်ပါတယ်ပတ်စံထုတ်ရမှာဆိုရင်လည်းပဲကျွန်တော်တို့ရဲ့ PayPal အကောင့်လေးထက်ကို100%ပတ်စံဝေလာမှာဖြစ်ပြီးတော့အနီရောင်နဲ့ပတ်စံဘလို့ထုတ်လို့ရလဲဆိုတာလေးကိုတည်တဲ့တကွာတွေ့မြင်ရမှာဖြစ်ပါတယ်ချိန်မဆွဲပဲနဲ့ကျွန်တော်နဲ့အတူဗီဒီယိုလေးကို like and share လေးလုပ်ပြီးတော့အဆုံးထိ like ပါကြည့်ရှုသွားလဲရအောင်ပေါ့နော်ကျွန်တော်ကိုဒိုင်း$33မြန်မာငွေနဲ့ဆိုရင်တသိန်းကျော်ကိုပတ်စံထုတ်ယူချေအောင်မြင်ထားတဲ့ Black Fight ဆိုတဲ့ APP လေးထက်ကနေအနီရောင်နဲ့ပတ်စံထုတ်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်လိုမျိုးပဲရေပိုက်အတွင်းမှာကိုတို့အနေနဲ့မြန်မာငွေတသိန်းကျော်လောက်ကိုပတ်စံဆောက်ဝေးခြင်းနဲ့ဆိုရင် social media လေးတွေကိုအသုံးချပေးဖို့ကျွန်တော်ကအကြံပေးခြင်းပါတယ်ဗီဒီယိုလေးတွေဖတ်သိပြီးတော့ကိုတို့အနေနဲ့များကြိုးစားမယ်ဆိုရင်ဒီထက်ကနေရေပိုက်အတွင်းနဲ့မြန်မာငွေတသိန်းကျော်လောက်ကို easy ဆောက်ဝေးလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ကစီဒနာနဲ့ပြောပြပေးခြင်းဖြစ်ပါတယ်ပေါ့နော်ကိုတို့အနေနဲ့ကြိုးစားတာမကြိုးစားတာကိုတို့အပိုက်ပေါ့နော်အချိန်ဆွဲမနေပဲနဲ့ဒီထက်ကနေအနေရောင်လေးတွေကိုပတ်စံဘလို့ထုံးမလဲဆိုတာလေးကိုကျွန်တော်နဲ့အတူအစုပ်တီလိုက်ပါကြည့်စုပေးပေါ့နော်ဒီ APP လေးမစီသေးဘူးဆိုရင်ကိုတို့အနေနဲ့ကျွန်တော်ပေးထားတဲ့လေးကနေတစ်ချက်ဝေလိုက်ပြီဆိုရင်ဒီပလူစုလက်ကိုရောက်စီလာမှာဖြစ်ပါလေဒီ APP လေးကို install လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ install လုပ်ပြီးပြီမလို့ play ဆိုပြီးပေါ်နေမှာဖြစ်ပါတယ်အခုမှအသေးထွေးစီလာပြီးတော့အရာကိုအပေးကျန်းနေတဲ့ APP လေးတစ်ခုပဲဖြစ်ပါတယ်ဒီကောင်လေးကျွန်တော်တို့ရဲ့ post စကွေလေးတက်ကိုရောက်စီလာပြီးဆိုရင် Google account တစ်ခုနဲ့ account ပြုလုပ်ပေးလိုက်ပေါ့ဒီနေရာလေးမှာဆိုခုတ်ပြီးဒီထက်ကနေကျွန်တော်တို့ပတ်စံထုတ်မယ်ဆိုရင်အနီရောင်နဲ့ အစိမ်းရောက်ဆိုပြီးတော့နှစ်ခုတူကပေးထားမှာဖြစ်ပါလေအနီရောင်နဲ့လည်း100%ပတ်စံထုတ်လို့ရလို့ပေါ့နော်အပြာရောင်နဲ့လည်းကျွန်တော်တို့100%ပတ်စံထုတ်လို့ရမှာဖြစ်ပါတယ်ဒီထက်ကနေကျွန်တော်ကအနီရောင်ကိုပတ်စံထုတ်ပြပေးသွားမှာဖြစ်ပါတယ်ဒီ APP လေးရဲ့အကြောင်းအရာအသေးစိတ်ကိုကျွန်တော်အစစ်ဗီဒီယိုမှာတည်ပေးထားပြီးပြီမို့လို့အသေးစိတ်တော့ကျွန်တော်မပြောပြနေတော့ဘူးပေါ့နော်ကျွန်တော်ပြောပြပေးဖို့ဒီထဲမှာဆိုရင်ဒီ profile ထဲကဒီကွာလေးတွေကနေအပြာရောင်လေးတွေကိုချိန်လိုက်တဲ့အခါမှာဆိုရင်ဘယ်ထဲကိုရောက်စီတော့လဲဆိုတာလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီထဲကနေကွာလေးတွေစောက်ဖေးမဲ့ကျွန်တော်တို့အနီရောင်နဲ့အပြာရောင်လေးတွေကိုစောက်ဖေးမဲ့ဆိုရင်ဂိမ်းလေးတွေကစားပြီးပေါ့နော်ဂိမ်းလေးတွေကစားပြီးမှဒါဒီထဲကနေကျွန်တော်တို့အနီရောင်ရောအပြာရောင်ရောကျွန်တော်တို့ကရစီမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကပေါ့နော် level လေးတွေကိုတည်ပေးမဲ့ level လေးတွေကိုတည်ပေးမဲ့ဆိုရင်ဒီ level 20ရောက်သွားတဲ့အခါမှာဆိုရင်ကျွန်တော်တို့ကကွိုင်လေးတွေကနေပေါ့နော်အပြာရောင်လေးတွေကိုပြောင်းဆွဲလို့ရမှာဖြစ်ပါလေဒီလိုပြောင်းဆွဲလို့ရစီလာတဲ့ဒီအပြာရောင်လေးတွေကပေါ့နော်ကျွန်တော်တို့ဒီအပေါ်ထက်ကိုတိုင်ရိုက်မရောက်ဘဲနဲ့ဒီထက်ကိုရောက်စီလာမှာဖြစ်ပါလေဒီထက်ကိုကျွန်တော်တို့ရောက်စီလာပြီဆိုရင်ဒီမှာ password လေးတွေကိုကျွန်တော်တို့ကဖြည့်ပေးရုံနဲ့ပေါ့နော်ဒီထက်ကနေရစီလာတဲ့အပြာရောင်လေးတွေကိုကျွန်တော်တို့ကဒီဝယ်တော့အနေနဲ့ထုတ်ယူလို့ရမှာဖြစ်ပါလေဒီလိုကျွန်တော်တို့ password တွေဖြည့်ဖို့ဆိုရင်ဒီအောက်ကသူပေးထားတဲ့ pass တွေကိုကျွန်တော်တို့ကလုပ်ပေးရမှာဖြစ်ပါတယ်ဒီမှာဆိုရင် go to complete ဆိုတဲ့နေရာလေးကိုတက်ချင်နေပြီးတော့ဒီမှာသူပေးထားတဲ့ plus တွေကိုကျွန်တော်တို့ကလုပ်ပေးမယ်ဆိုရင်ဒီထဲကနေအပြာရောင်လေးတွေကိုရရှိလာမှာဖြစ်ပါတယ်ဒီကောင်လေးကဆိုရင် ATS အနေနဲ့ပေါ့နော် ATS အနေနဲ့ကျွန်တော်တို့ကဒီထဲကနေထုတ်ယူလို့ရမှာဖြစ်ပါလေဒါကြောင့်မလို့ ATS အနေနဲ့ကျွန်တော်ထုတ်ယူမယ်ဆိုရင်ဒီ password တွေကိုကျွန်တော်တို့ကဆေးလို့ဒီမှတ်ကအောင်ရိုက်ထည့်ပေးရမှာဖြစ်ပါတယ်ဒါမှတော့ပေါ့နော်ကျွန်တော်တို့ကဒီဝေတော့အနေနဲ့ပြန်လဲထုတ်ယူလို့ရမှာဖြစ်ပါတယ်ဒီလိုထုတ်ယူလိုက်ပြီဆိုရင်အပြာရောင်လေးတွေကဒီအပေါ်ထက်ကိုကျွန်တော်တို့လာပေါက်ပေးမှာဖြစ်ပါတယ်ဒီထက်ကိုလာပေါက်ပေးမှာဖြစ်ပါတယ်ပေါ့နော်โอเคဒီထက်ကနေကျွန်တော်ကအနီရောင်နဲ့ပတ်စံထုတ်ပြပေးသွားမှာဖြစ်ပါတယ်ဒီလိုထုတ်ဖို့ဆိုရင်ကိုလူတို့ကဒီဂိတ်လေးတွေကိုကစားပြီးတော့အပြာရောင်လေးဒီအနီရောင်လေးတွေကိုစူဆောက်ပေးရမှာဖြစ်ပါတယ်ဒီအကြောင်းအရာအသေးစိတ်ကိုလည်းကျွန်တော်အစိဗီဒီယိုမှာပြောပြပေးပြီးမို့လို့ကိုလူတို့အနေနဲ့အသေးစိတ်သိစိနားလဲမလို့ကျွန်တော်ထင်မိပါတယ်အနီရောင်နဲ့ကျွန်တော်တို့ပတ်စံထုတ်မဲ့ဆိုရင်ကျွန်တော်ပတ်စံထုတ်ယူထားတဲ့ဒီဗီဒီယိုဖိုင်လေးကိုကိုလူတို့အနေနဲ့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်โอเคကျွန်တော်ဒီမှာဖမ်းယူထားတဲ့ဗီဒီယိုလေးတစ်ပုဒ်ကိုကျွန်တော်ပြပေးမှာပေါ့နော်တိတ်တိတ်နဲ့တကွโอเคဒီမှာဆိုရင်ကျွန်တော်တို့က Black Fight ဆိုတဲ့ APP လေးထဲကိုကျွန်တော်တို့ကတစ်ချေဝေလိုက်ပေါ့နော်ဝေလိုက်ပြီးဆိုရင်ကိုလူတို့အနေနဲ့နေရာလေးကိုထုံးမယ်ဆိုရင်နေရာလေးကိုတစ်ချေထောက်လိုက်ပေါ့ဒီထဲမှာ60ကိုအနည်းဆုံးစီထားဖို့လို့လုပ်ပါတယ်60လေးကိုတစ်ချေထားပါဒီမှာဆိုရင်ကျွန်တော်တို့ကပေးပယ်နဲ့ထုံးမှာမလို့ပေးပယ်လေးကိုတစ်ချေထားပါပေးပယ်လေးကိုတစ်ချေထားပြီးတော့ Confirm ဆိုတဲ့နေရာလေးကိုတစ်ချေနှိပ်ပေးလိုက်ပါဝေတော့ဆိုတဲ့နေရာလေးကိုတစ်ချေနှိပ်ပေးလိုက်ပြီးဆိုရင်ကျွန်တော်တို့ရဲ့ပေးပယ်အကောင့်ဖေးထားတဲ့ Gmail လေးကိုထည့်ပေးလိုက်ပြီးဆိုရင်ဒီနေရာလေးမှာကျွန်တော်တို့ကပတ်စံထုတ်ယူချေကအောင်မြင်သွားပါလိမ့်မယ်ပေါ့နော်ပတ်
စာထုတ်ထားတဲ့ပမာလေးကိုပြကြည့်မှဆိုရင်အပေါ်ကကောင်လေးကိုနှိပ်ပြီးတော့ဒီနေရာလေးမှာကျွန်တော်ကပတ်စာထုတ်ယူချေကိုပေါ့နော်ဒီနေရာလေးမှာကျွန်တော်တို့ကပြကြည့်လို့ရမှာဖြစ်ပါတယ်โอเคဒီလိုနည်းနဲ့ပေါ့နော်ကိုလူတို့ကပတ်စာထုတ်ယူချေကအောင်မြင်သွားပါလိမ့်မယ်ဒီထက်ကနေကျွန်တော်တို့ကအနီရောင်နဲ့ပတ်စာထုတ်မှဆိုရင်ကိုလူတို့အနေနဲ့ RA60 စီထောက်ဖို့တော့လိုပါတယ် RA60 စီထောက်မှဒါဒီထက်ကနေကျွန်တော်တို့ကဒီ paper လေးကိုတစ်ချက်ရွေးလိုက်ပေါ့နော် paper လေးကိုရွေးလိုက်ပါ cover ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ RA60 ပြီးတာနဲ့ဒီထက်ကနေကျွန်တော်တို့က paper နဲ့ပတ်စာထုတ်လို့ရမှာဖြစ်ပါတယ်တကယ်လို့ RA60 ပြီးတဲ့တူတွေဆိုရင် paper ကမရှိတဲ့တူတွေဆိုရင်ပေါ့နော်တကယ်လို့ဒီထက်ကနေ KB ဝပေတူနဲ့ပတ်စာထုတ်မှဆိုရင်လည်းပဲဒီ Gmail နဲ့ပတ်စာချိတ်ထိုးလိုက်ဖို့အကြံပေးချင်ပါတယ်ပေါ့နော်ဒီလိုပတ်စာထုတ်လိုက်ပြီဆိုရင်ကျွန်တော်တို့ကပတ်စာထုတ်ယူချစ်ပမာဏကိုပြကြည့်မှဆိုရင်အပေါ်ကကောင်းလေးကိုနှိပ်ပြီးတော့ဒီမှာကျွန်တော်တို့ပတ်စာဝယ်လာကြောင်းကိုဒီမှာဆက်အဖူလီဝယ်လို့ဆိုပြီးတော့ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ note လေးတွေကိုလည်းဒီမှာတစ်ချက်ပြပေးမှာပေါ့နော်ဒီမှာဆိုရင်လည်းပဲ100ရာခိုင်နှုန်းပတ်စာဝယ်လာကိုလူတို့မြင်တွေ့ရမှာဖြစ်ပါတယ်$14.16ပဲဖြစ်ပါတယ်โอเคဒီမှာပေါ့နော်$14.16 USD ပဲကျွန်တော်ရဲ့ဒီ paper အကောင့်လေးထက်ကိုပတ်စာဝေးလာတာကိုလူတို့မြင်တွေ့ရမှာဖြစ်ပါလေကျွန်တော်ကတော့ဒီထက်ကနေအော်အနီရောင်နဲ့ပတ်စာထုတ်ယူချစ်ကိုပေါ့နော်ကိုလူတို့အနေနဲ့တိတ်တယ်နဲ့တကွမြင်တွေ့ရနိုင်မယ်လို့ကျွန်တော်ထင်မိပါတယ်โอเคနောက်ထပ်ဗီဒီယိုမှာကျွန်တော်တို့ဒီလိုတရားရခိုင်တော့ပေးတဲ့ APP တွေနဲ့အတူကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်